ပြတင်ဆက်ပေးခြင်းပါတယ်ခင်ဗျာဒါလေးကကျွန်တော်ညီလေးတေးဆရာအသက်ကလေးတယောက်ဖြစ်တဲ့ရာဇဝင်ရေးဖွဲ့ပေးထားပြီးတော့မကြာခင်မှာထွက်ရှိမယ်ကျွန်တော်ရဲ့စီးဒီတွေကတချင်းလေးတစ်ပုဒ်ဖြစ်ပါတယ်နာမည်လေးကဇတ်သိန်းလို့အမည်ပေးထားပါတယ်ခင်ဗျာနားဆင်ကြပါဦးကိုယ်တော်ကမဟုတ်ပါချစ်သူခြေဘဝနုနုသွေးဒီဥမာဆူရင်သူပါမုံနိုင်ငါထံရေသံခရီးကကြံနေချစ်သူမပြောတဲ့တနေ့မှမျက်နှာညိုမာဆူရင်သူပါအယောင်လံနေပူသမီးဘူးသူရဲ့ဖို့မလွယ်ကိုပခုံးတဲ့ကောင်းလေးမိပြီးကိုရင်ဝင်နေလွေးလေးခက်ချတဲ့ဒါပေါ့ချစ်ရဲ့ကြောင်လန်းနေပူသမီးဘူးသူရဲ့ဖို့မလွယ်ကိုပခုံးတဲ့ကောင်းလေးမိပြီးကိုရင်ဝင်နေလွေးလေးခက်ချတဲ့ဒါပေါ့ချစ်ရဲ့ကတိစကားတွေလည်းနံကျဝေမြန်စက်တာပဲမင်းဘဝလာလိမ့်မယ်အလုံးကျေးဇူးတင်ပါတယ်ဗျာကျွန်တော်တို့ဒီလိုပွဲတွေဖြစ်ဖို့ဆိုတာမင်းမတာမလွယ်တော့တဲ့ကာလတစ်ခုလို့ပြောချင်ပါတယ်လာရောက်ပြီးတော့အားပေးတော်မူကြတဲ့ပရိသတ်ကိုနည်းနည်းရက်ရက်ကကြည့်ရှုတဲ့ပရိသတ်ကိုတကယ်လေးစားစွာကျေးဇူးတင်ပါတယ်ဗျာကိုယ်တော်ကမဟုတ်ပါချစ်သူခြေဘဝနုနုသွေးကြည်ဥမာဆိုရင်သူပါမုံနိုင်ငါထံရေသံခရီးကကြံနေချစ်သူမပြောတဲ့တနေ့မှမျက်နှာညိုမာဆိုရင်သူပါခေါင်းလံနေပူသမီးဘူးသူရဲ့ဖို့မလွယ်ကိုပခုံးတဲ့ကောင်းလေးမိပြီးကိုရင်ဝင်နေလွေးသိခက်ချတဲ့ဒါပေါ့ချစ်ရဲ့ကြောင်လန်းနေပူသမီးဘူးသူရဲ့ဖို့မလွယ်ကိုပခုံးတဲ့ကောင်းလေးမိပြီးကိုရင်ဝင်နေလွေးသိခက်ချတဲ့ဒါပေါ့ချစ်ရဲ့ကတိစကားတွေလည်းပြောဖို့မလွယ်ဘူးချစ်သူတင်နာလေပြင်းပြန်ပန်းလေးမြေခါမှုတော့မခုချွေလိုတဲ့စင်စင်မြန်နန်းချက်ဝဲမြန်စက်တာပဲမင်းဘဝလာစီမင်းဘဝရဲ့ချစ်မတူချီတူမြလေဘဝရဲ့အလိုကြောင်ဘယ်လိုမှလည်းမစွမ်းသာဘဝရဲ့ချစ်မတူမရှင်သာရင်ွယ်သေးနာဇက်စရာအလိုကြငိုဆူငိုပြပါမယ်ကံဇက်စရာရေလန်းခွဲရမယ်ဇညုံရေကတပင်းနိုင်လန်းကဘာတွေမှဝီးမဲ့ဇက်သိမ့်ကြိုတည်နေသူပါကျေးဇူးတင်ပါတယ်ခင်ဗျာ